ကဲအားလုံးတော့ကျွန်တော်မိတ်ဆွေတွေမင်္ဂလာပေါင်းနဲ့ပြည့်စုံတော့ညတစ်နှစ်ကိုဖြတ်သန်းနိုင်ပါစေလို့ကျွန်တော်ဥစွာပရမစုတောင်းမြတ်တာပို့ပါတယ်ဗျာကျွန်တော်ကြော်စင်ဟိန်းဖတ်ပါကဲဒီနှစ်ကတော့အတာစားတယ်ဆိုတဲ့အကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်ညတစ်နှစ်ကတကြံအတက်နေ့ကိုတတ်မှတ်ရမှာဖြစ်တယ်ဒီနှစ်တကြံအတက်နေ့ကလေးလာပိုင်း16ရက်နေ့ဖြစ်တယ်အဲ့တော့လေးလာပိုင်း16ရက်နေ့ကိုကြီးလိုက်တော့အဲ့ဒီနေ့ကစနေနေ့ဖြစ်နေတယ်အဲ့တော့စနေသားသမီးတွေအတာစားတယ်ဆိုပြီးတော့ရှေ့လူကြီးသူမတွေရဲ့အဆိုးစကားပေါ့နော်ရှိခဲ့ပါတယ်အဲ့တော့အတာစားတော့ဘာတွေဖြစ်မလဲစနေသားသမီးတွေကံညံ့တာပေါ့သူများတဲ့နှစ်ဆဆိုးပြီးတော့စိတ်ညစ်စရာတွေပူပင်တော့ကများစွာကြုံရတာအခက်အခဲပေါင်းများစွာတွေရင်ဆိုင်ရတာမျိုးတွေဖြစ်တတ်တယ်အဲ့လိုမျိုးတွေမဖြစ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်စနေသားသမီးတွေကဒီနှစ်လိုနှစ်မျိုးတည်းမှာတေဇာအရက်စနေသားသမီးတွေရဲ့တေဇာအရက်ကိုလှည့်ပြီးတော့ဘာတွေလုပ်ရမလဲဆိုလို့ရှိရင်ရွှေထမင်းလေးပွဲကိုမြတ်စွာဘုရားမှာကတ်တူမယ်ကိုယ်တိုင်လဲရွှေထမင်းစားမယ်ရွှေကြည်ရတယ်ရွှေထမင်းရတယ်လိန်မော်သီးရတယ်စသည်အားဖြင့်အဲ့ဒီလိုမျိုးဗုဒ္ဓဘူးနံတွေကိုလှူဒန်းမယ်ဟေ့ဆိုလို့ရှင်စနေသားသမီးတွေအတွက်ကိုကံကောင်းပါလိမ့်မယ်ဒါကဒီတစ်ပတ်မှာကြာရောက်တော့ဒီလမှာကြာရောက်တော့အဲ့တော့နှစ်တစ်နှစ်ကနောက်ပိတ်ဆုံးနေ့ပေါ့ဗျာအဲ့ဒီနေ့ကစနေနေ့ဖြစ်တယ်အဲ့စနေနေ့မှာမနေ့စောစောမှာအဲ့ဒီတိုင်းလေးလုတ်လိုက်ပါအဲ့ဒါဆိုလို့ရှင်မိတ်ဆွေတို့စနေသားသမီးတွေအိမ်တဲအိမ်မှာစနေသားသမီးတွေပါတယ်ဟစ်ဆိုလို့ရှင်တော့အဲ့ဒီအိမ်တွက်ကတကြံအိုးအတာအိုးနှလုံးထားပေးရမှာဖြစ်ပါတယ်အဲ့တော့အနာရောဂါနဲ့ပတ်သက်ပြီးသူပြောတဲ့ကိစ္စတွေမဖြစ်အောင်စိတ်ညစ်စရာပူပင်သောကတွေမကြုံအောင်သွေးပွေခြင်းအဲ့တော့အဲ့လိုမျိုးအဆိုးတွေနဲ့မကြုံအောင်ပြုလုပ်ရမှာပဲဖြစ်ပါတယ်အဲ့တော့စနေသားသမီးတွေကိုအိမ်ကိုအိမ်မိသားစုမှာရှိနေတယ်ဆိုလို့ရှင်တော့အဲ့ဒီအတိုင်းလေးလှုပ်ပေးဖို့လိုပါတယ်အဲ့တော့အဲ့ဒီစနေသားသမီးကခရီးတွေသွားနေတယ်ရဲဝင်းမြေကြားမှာရောက်နေတယ်အဲ့တော့တိုင်းတစ်ပါးမှာရှိနေတယ်ဆိုလို့ရှင်လဲအဲ့တော့အဲ့စနေနေ့9:45မှာကိုအတွက်ကံကောင်းဖို့အတွက်ကိုလိုရာဆူတောင်းလို့ရပါတယ်အဲ့တော့ပရိဝါယအာယုနဂရဘုံမိဂါပတိတေဇဆိုတော့6ခုမြောက်အရက်အချက်ခုမြောက်အရက်ဆိုတော့စနေဇာသာပတိယာဟုတောက်ကြတနင်္ဂနွေတနင်္လာတောင်အရက်အရှိစူးစူးအရက်ကိုမျက်နှာမူပြီးတော့မိမိအလိုရှိရာဆူတောင်းမယ်ဒီချိန်ကနေစတင်ပြီးစနေသားသမီးကျွန်ုပ်ဘသူဒီချိန်ကနေစတင်ပြီးတော့ကံစားတန်ញ៉ိုင်းခိုက်တွေအားလုံးပြေပြောက်ပါစေဂျူစည်းဂျူနေအញ៉ိုင်းခိုက်တွေလည်းအားလုံးပြေပြောက်ပါစေအဲ့ဒါလိုမျိုးကိုယ့်ရဲ့ဆန္ဒတွေကိုကိုယ်ဆူတောင်းမယ်ဆူတောင်းပြီးတော့စောစောကဗုဒ္ဓဘူးနံတည်တည်တမျိုးမျိုးကိုမြတ်စွာဘုရားကိုလည်းလှူဒန်းမယ်အခြားဘာသာဝင်တွေကလည်းကိုယုံကြည်ကိုဝယ်ရာကိုကိုဘာကိုအစဉ်ပြေသလိုလှူဒန်းမယ်နောက်ပြီးတော့စားသုံးသင့်တာကတော့ဗုဒ္ဓဘူးနံအစားအစာအဲ့ဗုဒ္ဓဘူးနံအစားအစာကိုလှူမယ်ကိုယ်တိုင်လည်းစားမယ်ဆိုလို့ရှင်တော့စနေအတာစားခြင်းဆိုသောအဆိုးအညံ့တွေကလည်းပြပြောက်ကောင်းမွန်သွားပါလိမ့်မယ်ဆိုတဲ့အကြောင်းကိုကျွန်တော်လာရောက်ပြောပြရခြင်းဖြစ်ပါတယ်အဲ့တော့ဒီဘီရင်ပညာများစွာတဲ့ကနည်းနည်းလေးလာပြီးတော့ပြောပြခြင်းဖြစ်ပါတယ်ယခုနှစ်ကနေစတင်ပြီးတော့နောက်နှစ်ပေါင်းများစွာတိုင်အောင်မြင်ကြကြပျော်ရွှင်စရာကောင်းသောပုံကူများဖြစ်ကြပါစေဗျာ